ီကနေကြိုဆိုလိုက်ပါတယ်ဒီကနေ့မေလ3ရက်နေ့တော့ 70 Daily သတင်းစာမှာဖော်ပြပါရှိတဲ့သတင်းတွေကတချို့ကိုကောက်နှုတ်တင်ဆက်ပေးပါမယ်မြန်မာအစိုးရနဲ့ကုလအဖွဲ့အစည်းနှစ်ခုကြားနားလည်မှုစာချွန်လွှာရေးထိုးဖို့အတွက်ဆွေးနွေးနေရလို့နိုင်ငံတော်အတိုင်ပင်ခံယုံကမေလ3ရက်နေ့မှာသတင်းထုတ်ပြန်ပါတယ်နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ကမြန်မာနိုင်ငံအစိုးရဟာလက်ရှိကျုံးနေရတဲ့စိန်ခေါ်မှုတွေကိုဖြေရှာဆောင်ရွက်ရမှာကုလသမဂ္ဂနဲ့မိဖက်အဖြစ်ပူးပေါင်းဆောင်ရွက်မှာဖြစ်တယ်လို့ထုတ်ပြန်ချက်မှာဖော်ပြပါရှိပါတယ်မြန်မာနိုင်ငံကိုနှစ်ရက်ကြာလာရောက်ခဲ့တဲ့ကုလသမဂ္ဂလုံခြုံရေးကောင်စီအဖွဲ့ဝင်15နိုင်ငံကအသံအမှတ်ကြီးတွေရဲ့ခရီးစဉ်အပြီးမှာပဲနိုင်ငံတော်အတိုင်ပင်ခံယုံကအခုလိုမျိုးသတင်းထုတ်ပြန်ခဲ့တာပါဒီခီးစဉ်အတွင်းလုံခြုံရေးကောင်စီအဖွဲ့ရဲ့သတင်းစာရှင်းလင်းပွဲမှာတော့ဒုက္ခသည်တွေတိတ်နေချီထွက်ပြေးတဲ့အကြောင်းရင်းကိုတင့်လျော်တဲ့စုံစမ်းစစ်ဆေးရေးအဖွဲ့နဲ့ဆောင်ရွက်ပေးဖို့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါင်ဆန်းစုကြည်နဲ့တွေ့ဆုံစင်မှာတိုက်တွန်းခဲ့တယ်လို့ဗြိတိန်သံအမတ်ကြီးကပြောပါတယ်ဒေါင်ဆန်းစုကြည်ကကုလသမဂ္ဂလုံခြုံရေးကောင်စီမှာခိုင်လုံတဲ့အထောက်အထားတွေရှိရင်ပေးအပ်ဖို့နဲ့မြန်မာအစိုးရကဖော်ထုတ်ပေးမယ်လို့တုံ့ပြန်ပြောကြတာကိုလည်းဗြိတိန်သံအမတ်ကြီးကသတင်းစာရှင်းလင်းပွဲမှာပြန်ပြောပါတယ်ရခိုင်ပြည်နယ်မှာနေမြေရှင်းလင်းမှုတွေအတွင်းဘင်္ဂလီတွေအပေါ်ကျူးလွန်ခဲ့တဲ့ရာဇဝတ်မှုတွေအတွက်အထောက်အထားတွေစုဆောင်းဖို့မြန်မာအစိုးရကိုကုလသမဂ္ဂလုံခြုံရေးကောင်စီအနေနဲ့အကူအညီပေးရေးထည့်သွင်းစဉ်းစားနိုင်တယ်ဆိုတာကိုဗြိတိန်နိုင်ငံရဲ့ကုလသမဂ္ဂတန်အမတ်ကြီးကပြန်ပြောတာကိုရိုက်တာသတင်းဌာနကဖော်ပြပါတယ်သူရဲ့ပြောကြားချက်ကတော့အဲ့ဒါကိုအခြေခံကြကြဆောင်ရွက်ရမယ်နီလန်နှစ်ရက်ရှိပါတယ်ပထမတနည်းကတော့နိုင်ငံတကာရာဇဝတ်မှုတရားရုံး ICC ကိုလွှဲအပ်ဖို့ပါဒုတိယကတော့မြန်မာအစိုးရကိုယ်တိုင်အဲ့ဒါကိုလှုံ့ဆော်ဖို့ပါဆိုပြီးတော့ရိုက်တာမှာဖော်ပြထားတာပါသူရဲ့ပြောဆိုမှုနဲ့ပတ်သက်ပြီးတော့မြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂအဖွဲ့ထံကိုဆက်သွယ်ရမှာတော့ဆက်သွယ်မေးမြန်းလို့မရခဲ့ဘူးလို့ရတာသတင်းဌာနကထပ်ပြီးတော့ဖော်ပြခဲ့ပါတယ်။လုတ်ပိုင်ခွင့်ကြော်လွင်အသုံးပြုတဲ့တရားသူကြီးတွေအပါအဝင်တရားရေးဝန်ထမ်း160ဦးကိုအရေးယူထားတယ်လို့သိရပါတယ်။ပြီးခဲ့တဲ့တစ်နှစ်အတွင်းမှာတရားစီရေးကဏ္ဍမှာလုတ်ပိုင်ခွင့်ကိုကြော်လွင်အသုံးပြုတဲ့တရားရေးဝန်ထမ်း160ဦးကိုဝန်ထမ်းစီမင်းဥပဒေနဲ့အရေးယူခဲ့တယ်လို့ပြည်ထောင်စုတရားလွှတ်တော်ချုပ်ရုံးရဲ့လက်ထောက်ညွှန်ကြားရေးမှူးဦးစောစောထွန်းကပြောပါတယ်။အရေးယူတဲ့တရားရေးဝန်ထမ်းတွေမှာအရာရန်88ဦးနဲ့အမှုရန်89ဦးပါဝင်တယ်လို့ဆိုပါတယ်။တရားစီရင်ရေးကိစ္စနဲ့သက်ဆိုင်တာတရားစီရင်ရေးကိစ္စနဲ့မသက်ဆိုင်ပဲသတိပေးတာတွေနောက်သတင်းစာကြေညာတာတွေမှာမှားယွင်းဖော်ပြထားတဲ့ကိစ္စတွေနောက်လစာလျှော့တာယာရုရက်ဆိုင်တာယာရုအဆင့်လျှော့ချတာတာဝန်ကနေယာရီရက်ဆိုင်တာဝန်ထမ်းအဖြစ်ကလည်းထုတ်ပေတာစသဖြင့်ခွဲခြားပြီးတော့အရေးယူထားတာကိုအစီရင်ခံစာအရတွေ့ရပါတယ်လို့သူကအရေးယူမှုပုံစံတွေကိုပြောပါတယ်တရားရုံးနှစ်စဉ်အစီရင်ခံစာစာအုပ်မိတ်ဆက်ပွဲအခမ်းအနားကိုနေပြည်တော်မှာကျင်းပစင်မှာပဲသူကပြောခဲ့တာဖြစ်ပါတယ်ဗီရင်ဆီယာအောင်ချစ်ပူအမှုဟာ3လကြာချိန်အထိထူးခြားမှုမရှိသေးပါဘူး။လိမ်ပိုင်းဆိုင်ရာထိပါစော်ကားတယ်လို့ဆိုပြီးတော့ဗီရင်ဆီယာအောင်ချစ်ပူကိုစမ်းချောင်းရဲစခန်းမှာအမှုဖွင့်ထားတာဟာ3လခန့်ကြာမြင့်နေပြီမလဲ။အမှုအခြေအနေကထူးခြားမှုမရှိသေးဘူးလို့အမှုဖွင့်ထားသူမင်းကလေးနှစ်ဦးကပြောပါတယ်။ဒီအမှုနဲ့ပတ်သက်ပြီးတော့တရုတ်ဆောင်ဒိန်းပူပူတောင်အပါအဝင်ကိုရက်ကြီးဖျားတီဗီရင်ဟောကန်းမှာဗီရင်ဆီယာအောင်ချစ်ပူရဲ့မဖွဲ့မရကျူးလွန်ခံရဘူးတဲ့ဆိုတဲ့အမျိုးသမီး10ဦးကအောင်ချစ်ပူကိုအ мян ဆုံးအရေးယူပေးဖို့ဝန်ကြီးဌာနရုံးနဲ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ထံကိုဖေဖော်ဝါရီလကတိုင်ကြားစာနဲ့ပေးဖို့ထားပါသေးတယ်။ဒီအမှုမှာတော့ဗီရင်ဆီယာကိုပထမဆုံးအမှုစဖွင့်သူကအမည်မဖော်လိုသူနီးပညာတက္ကသိုလ်ကျောင်းသူကဒီအမှုတရားရုံးရောက်ဖို့ကြံ့ကြံနေပြီမလဲလက်လျှော့မှာမဟုတ်ဘူးလို့ဆိုပါတယ်ဗီရင်ဆီယာအောင်ချစ်ဖို့ကလည်းသတင်းတောက်တူနဲ့သူ့ကိုအမှုဖွင့်ထားတဲ့အမျိုးသမီးနှစ်ဦးကိုအသေးဖြတ်မှုပုံမှဆက်သွယ်ရေးပုံမှတွေနဲ့ပြန်ပြီးတော့အမှုဖွင့်ထားပါတယ်နောက်တရားရေးနဲ့သက်ဆိုင်တဲ့သတင်းတစ်ပုဒ်ကတော့ဖြိုးကုတ်ကိုတင်ဆက်ရင်အမှုတွဲဟာတရားရုံးကိုပြန်မရောက်လို့ဆက်ပြီးတော့မစစ်ဆေးနိုင်သေးပါဘူးပြည်အောင်စုတရားလွှတ်တော်ချုပ်ရုံးကတောင်းယူစစ်ဆေးနေတဲ့ဖြိုးကုတ်ကိုတင်ဆက်အမှုတွဲဟာဒက္ခိဏသီရိခိုင်တရားရုံးကိုပြန်ပြီးတော့ရောက်ရှိမှုမရှိသေးတာကြောင့်တရားခွင်စစ်ဆေးမှုမပြုလုပ်နိုင်ဘဲနဲ့မေလ9ရက်နေ့ကိုပြန်လည်ချိန်ဆခဲ့ရတယ်လို့သိရပါတယ်အမှုတွဲကိုပြည်အောင်စုတရားလွှတ်တော်ချုပ်ရုံးကိုဧပြီ19ရက်နေ့ကပြေးပို့ထားပြီးတော့တရားခွင်စစ်ဆေးမှုမပြုလုပ်နိုင်တာဟာနှစ်ပတ်ခန့်ရှိပြီဖြစ်ပါတယ်ဖြိုးကုတ်ကိုတင်ဆက်ကိုဆွဲဆိုထားတဲ့ပုံမှန်တွေကတော့မူရင်မှုလက်နက်မှုနိုင်ငံတော်အထက်အမတ်တစိတ်တူပါသုံးဆွဲမှုပို့ကုန်သွင်းကုန်ဥပဒေဆက်သွယ်ရေးဥပဒေ1923မြန်မာနိုင်ငံအစိုးရလျှို့ဝှက်ချက်အဥပဒေတွေပဲဖြစ်ပါတယ်။ဆန်နေတီဗီရဲ့မနက်ခင်းသတင်းစာအစီအစဉ်ကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။